မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ထမအုပ်ဆုံးဘုရားသခင်ရဲ့ခြေတော်ကိုချီးမွမ်းပါれပရိညင်တရားနှစ်ပါးဆိုတဲ့ကောင်းချက်နဲ့ဂလာတိအခန်းကြီး၄အငယ်24ကိုဆင်ခြင်သွားခြင်းပါれထိုအကြောင်းအရာကိုပုံပမာအားဖြင့်ဆိုတော့ထိုမိမနှစ်ယောက်ကပရိညင်တရားနှစ်ပါးကိုဆိုလိုသတည်းအာဗြဟံမှာသူ့ရဲ့မယားဆာရာနဲ့မယားဆာရာကနေပြောမှပေးစားထားတဲ့မိမဤချစ်ပြည်သူဟာဂရဆိုဘုရမမိမနှစ်ယောက်ရှိခဲ့ပါတယ်ကျွန်မိမဟာဂရကတော့ပညာနဲ့ဆိုင်တဲ့ပရိညင်တစ်ခုကိုကိုးစားပြုဘုရမလွတ်လပ်တဲ့မိမစာရာကတော့တခြားပရိညင်တစ်ခုဖြစ်တဲ့ဂရိတော်နဲ့ဆိုင်တဲ့ပရိညင်ကိုကိုးစားပြုပါတယ်ပရိညင်တရားကိုနားလည်မှသာလျှင်ဘုရားသခင်ဖော်ပြတဲ့နှုတ်ကပတ်တော်သမာကျမ်းစာကိုနားလည်နိုင်မှာဖြစ်ပါတယ်အချင်းချုပ်အနေနဲ့ပြောရမယ်ဆိုရင်တမချန်းစာကိုဗီဒီညင်နှစ်ပါးတမဟောင်းနဲ့ဓမ္မသစ်ဆိုတဲ့အဓိပ္ပာယ်ကိုကောက်ယူနိုင်ပါတယ်ဗီဒီညင်ဆိုတာကဘုရားသခင်ရဲ့လူတွေကြားထဲမှာလေးနဲ့လွန်းတဲ့သဘောတူညီချက်ဖြစ်ပြီးတော့မှဘုရားသခင်ကဗီဒီညင်တွေအားဖြင့်သူရဲ့ရွေးကောက်တဲ့လူမျိုးတော်ဖြစ်လာစေခြင်းဂရုတော်ကိုပေးပါတယ်ဘုရားသခင်ကဗီဒီညင်ဟောင်းကိုမောရှိအားဖြင့်ပေးခဲ့ပြီးတော့မှဗီဒီညင်အသစ်ကိုတော့သခင်ယေရှုခရစ်တော်အားဖြင့်ပြီးတော်မူပါれ။ဗရိညင်အသစ်ကတော့သခင်ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်အတည်ပြုပါれ။ဗရိညင်အဟောင်းကတော့ပညတ်တရားအပေါ်မှာအခြေခံပြီးတော့မှဗရိညင်အသစ်ကတော့ဘုရားသခင်ရဲ့ဂရုတော်ပေါ်မှာအခြေခံထားပါれ။ဗရိညင်ဟောင်းဖြစ်တဲ့ပညတ်တရားမှာတော့လူတွေကိုဘုရားသခင်ကတာဝန်ယူစေပြီးတော့မှဗရိညင်အသစ်မှာတော့ဘုရားသခင်ကဂရုတော်အားဖြင့်ဘုရားသခင်ကိုယ်တော်တိုင်ကတာဝန်ယူခြင်းဖြစ်ပါれ။နောက်ပရိညင်အဟောင်းမှာတော့ပညတ်တရားတွေကျွမ်မဟာဂရဇာတိအသွေးအသားနဲ့မွေးလာတဲ့ဣရှမေလမြေပေါ်မှာရှိတဲ့ယေရုရှလင်ကြီးကျွမ်ဘဝဆိုတဲ့အကြောင်းအချက်တွေပါဝင်ပါတယ်ပရိညင်အသစ်မှာတော့ယေရှုတရားကျွမ်မမဟုတ်တဲ့စာရာအံ့ဩဖွယ်တဘာဝလွန်ရရှိတဲ့သားဣဇက်ကောင်းကင်ယေရုရှလင်မြို့တည်နဲ့လွတ်မြောက်ခြင်းဆိုတဲ့အချက်တွေပါဝင်ပါတယ်မောရှိအားဖြင့်ဘုရားသခင်ပေးတဲ့ပရိညင်ကိုလူတွေလိုက်နာနိုင်သလားဆိုတော့မလိုက်နာနိုင်ပါဘူးဒါကြောင့်ယေရမိအခန်းကြီး31အငယ်32ကနေ33မှာဘုရားခင်ပြောထားတာကငါဟာဒီလူမျိုးတွေကိုသူတို့ရဲ့ဘိုးဘေးတွေကိုလက်ဆွဲပြောမှအကုတ္တပြည်ကနေဆောင်သွားတဲ့အခါမှာသူတို့ကငါပြီးတဲ့ပရိညင်တရားနဲ့ခြားနာတဲ့ပရိညင်တရားတစ်ကိုဣတိလအမျိုးသားယူဒအမျိုးသားတို့မှာငါပြီးတဲ့အချိန်ကာလရောက်လာလိမ့်မယ်အရင်ငါပြီးခဲ့ဘူးတဲ့ပရိညင်တရားကိုသူတို့ဖျက်ပြီးတော့မှငါကလည်းသူတို့ကိုယွန်ရှာတယ်နောင်ကာလအခါဣတိလအမျိုးသားတို့မှာငါပြီးမဲ့ပရိညင်တရားကတော့ငါထာဝရဘုရားငါပညတ်တရားကိုသူတို့ရဲ့အတွင်းထဲကိုသွင်းမယ်သူတို့ရဲ့နှလုံးပေါ်မှာရေးထားမယ်ငါဟာသူတို့ရဲ့ဖခင်ဖြစ်မယ်သူတို့ဟာလည်းပဲငါရဲ့လူဖြစ်ကြလိမ့်မယ်လို့ဆိုခဲ့ပါတယ်အဲ့ဒီလိုဆိုခဲ့တဲ့အတိုင်းလည်းပဲဘုရားသခင်ကဂရိတော်နဲ့ဆိုင်တဲ့ပရိညင်အသစ်ကိုသခင်ယေရှုခရစ်တော်အားဖြင့်ထပ်ပြီးမှပေးခဲ့ခြင်းဖြစ်ပါလေ။ပရိညင်အသစ်ကိုသခင်ယေရှုခရစ်တော်အားဖြင့်ထပ်ပြီးတဲ့အခါမှာဟေဘရဲအခန်းကြီး9ထဲမှာဖော်ပြထားတဲ့အတိုင်းပဲပရိညင်အဟောင်းမှာတရိတ်ဆန်ရဲ့အသွေးနဲ့စီရင်ခဲ့ဘူးတဲ့အတိုင်းပရိညင်အသစ်မှာတော့သခင်ယေရှုခရစ်တော်ရဲ့အသွေးတော်နဲ့စီရင်ခဲ့ခြင်းဖြစ်တယ်တရိတ်ဆန်ရဲ့အသွေးဟာခရစ်တော်ရဲ့အသွေးကိုပုံဆောင်ထားတဲ့အသွေးဖြစ်ပြီးတော့မှသခင်ယေရှုခရစ်တော်ရဲ့အသွေးအားဖြင့်ထာဝရအပြစ်လွတ်ခြင်းပရိညင်ကိုပြုတာဖြစ်ပါတယ်။ပရိညင်အဟောင်းကိုပရိညင်အသစ်အားဖြင့်ဘုရားသခင်ကအာဗြဟံကိုပေးခဲ့တဲ့ဂရုတော်တွေကိုပြည့်စုံစေခြင်းလည်းဖြစ်ပါတယ်။ပရိညင်အဟောင်းကလူကိုလိုက်နာဖို့တောင်းဆိုတယ်။မလိုက်နာနိုင်တဲ့အခါမှာအပြစ်စီရင်တတ်တယ်။ဒါကိုကိုရိန္သုဩဝါဒစာဒုတိယဆောင်အခန်း၃အငယ်၆မှာပရိညင်တရားတည်းဤဆရာဖြစ်နိုင်တဲ့အစွမ်းတတ္တိကိုဘုရားသခင်ကငါတို့ကိုပြတော်မူတယ်။အဲ့လိုပြောတဲ့အခါမှာကျမ်းဟောင်းတရားကိုမဆိုလိုပါဘူး။ဝိညာဉ်တော်တရားကိုဆိုလိုတယ်လို့ပြောခဲ့ပါတယ်။ကျမ်းဟောင်းတရားဟာအသက်ကိုတတ်တတ်တယ်။ဝိညာဉ်တော်တရားကတော့အရှင်စီတတ်တယ်လို့ဆိုပါတယ်။နောက်ဟေဘရဲအခန်းကြီး၈အငယ်73မှာထပ်ပြီးမှပြောထားတာကပရိညင်တရားတည်းလို့မိန့်တော်မူတဲ့အခါမှာပထမပရိညင်တရားကိုဟောင်းစီတော်မူတယ်။
ရွေးလျော့ပြမဟောင်းတဲ့အရာတွေကတော့ကွယ်ပြောက်ချင်းကိုရောက်လို့နီးပြီးဖြစ်တယ်လို့ဆိုခဲ့ပါနဲ့ဒါကြောင့်ပရိညင်တရားတဲ့အာဖြင့်ယုံကြည်သူတယောက်ရဲ့အပြစ်တွေအတွဲသခင်ယေရှုခရစ်တော်အသေးခံပြီးချင်းကိုယုံကြည်တဲ့အခါမှာယုံကြည်သူရဲ့အသက်တာဟာဆက်လက်ပြမအသက်ရှင်လျှောက်လန်းသွားတဲ့အခါပညတ်တရားအာဖြင့်ပြင်မာတဲ့အရာတွေကိုလည်းလွတ်စေခြင်းအခွင့်ရပါတယ်အပြစ်ခွင့်လွတ်ခြင်းရယုံတင်တာမကဘဲနဲ့ဘုရားသခင်ရဲ့ဂရုတော်နဲ့ရှင်နဲ့သာဝရအမွေကိုခံရဖို့အတွက်သခင်ယေရှုခရစ်တော်ကပတိညင်တရားအသစ်ရဲ့အာမခံဖြစ်တဲ့အကြောင်းကိုဟေပြဲအခန်းကြီးကိုအငယ်15မှာရှင်းရှင်းလင်းလင်းဖော်ပြထားပါတယ်ဆိုတော့ကျွန်တော်တို့ယုံကြည်သူတွေဟာပတိညင်တရားတဲ့အာဖြင့်သက်ဆိုင်နေတဲ့သူတွေဖြစ်ပြီးတော့မှပတိညင်တရားအဟောင်းစီကိုပြန်ပြမသွားဖို့မလိုပါဘူးအဲ့ဒီပရိညင်အသက်ကိုလည်းပဲသခင်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ကအာမခံအနေနဲ့ထားထားတယ်လို့သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်လာတဲ့သခင်ယေရှုခရစ်တော်ကိုယုံကြည်သူတိုင်းအတွက်ဖျားပြုတဲ့ပရိညင်တရားကိုလူစားတီအားဖြင့်လူကကြိုးစားပြမလိုက်နာဖို့မဟုတ်ပဲလူကလိုက်နာလာနိုင်ဖို့ဘုရားသခင်ကပရိညင်တရားအသက်အားဖြင့်ကျေးဇူးပြုလျက်ရှိပါတယ်အဲ့ဒါကတော့ယုံကြည်သူမှန်မယ်ဆိုရင်လိုက်နာနိုင်ဖို့လူရဲ့စိတ်လုံးအထဲကိုပရိညာတရားအသက်ကိုတခါတည်းတန်ရှင်သောဝင်တော်နဲ့အတူထည့်ပေးလိုက်ခြင်းပဲဖြစ်တယ်ယုံကြည်သူတယောက်အနေနဲ့မိမိရဲ့အပြစ်တွေအတွင်းသခင်ယေရှုခရစ်တော်ကလောဝါကတိုင်းမှာကိုယ်စားအသေးခံပေးတာကိုယုံကြည်မယ်နောက်သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့မှကိုယ့်ရဲ့စိတ်လုံးအထဲမှာတန်ရှင်သောဝင်တော်အားဖြင့်ကိဝတ်နေခြင်းကိုနားလည်သဘောပေါက်တဲ့အခါမှာပရိညာတရားအသက်ဟာယုံကြည်သူရဲ့အแทမှာအသက်ရှင်လှုပ်ဆောင်လျက်ရှိတယ်ဆိုတာကိုတွေ့ရမှာဖြစ်တယ်။ဒါကိုယေဇကျေလအခန်း36အငယ်25ကနေ29မှာစိတ်လုံးအသက်ကိုပေးမယ်။မနာခံမာကြောတတ်တဲ့ကြောင့်နှလုံးကိုထုတ်မယ်။နာခံတတ်တဲ့နှလုံးအသက်ကိုပြင်ဆင်ပေးမယ်။ဘုရားသခင်ကိုတော်တိုင်ရဲ့ဝိညာဉ်ကိုအแทကိုထည့်ပေးခြင်းအားဖြင့်တရားလမ်းကိုလိုက်ပြီးမှစီရင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်မယ်လို့ဆိုခဲ့ပါတယ်ဆိုတော့ပရိညာတရားအသက်အဖျင်အသက်ရှင်နေတဲ့ယုံကြည်သူတွေရဲ့အထင်းမှာဘုရားသခင်ကတန်ရှင်သောဝင်တော်အဖျင်သူရေးထားထည့်ပေးထားတဲ့ပရိညာတရားအတိုင်းပဲကျေးဇူးတော်အဖျင်ဝိညာဉ်တော်တရားနဲ့အညီအလုတ်လုတ်လျက်ရှိပါတယ်ကြားနာဆင်ခြင်ခဲ့သူတိုင်းလည်းပဲအသက်တာအထင်းမှာဘုရားသခင်ကတန်ရှင်သောဝင်တော်အဖျင်ဝိညာဉ်တော်တရားအတိုင်းအလုတ်လုတ်နေတယ်ဆိုတော့ကိုသိနာလေဘုရားမနေ့ရက်အစဉ်အတိုင်းမှာခရစ်တော်နဲ့အတူကျေးဇူးတော်ခြေလမ်းများအားဖြင့်ဆက်လက်လျှောက်လန်းလျင်ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားတဲ့သူအသီးသီးဖြစ်နိုင်ကြပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။